သခင်မာရန်ကွဲပြားသောကြောင့်ငါဤကြောင့်ဆုတ်ကွဲသောဂလကအလင်မှာမိုးမျက်နှာချက်ကိုညှို့၍ငါကိုးစားသောသခင်ကိုငါမြည်၏ယေဘရဟိဖြစ်ခြင်းထက်သူစွန့်တော်တတ်သည်တာ၍မြတ်သည်မဟုတ်တလို့သခင်ခရစ်တော်သို့မဟုတ်လှည့်ဖြာတော်သူဟုတ်မဟုတ်ငါတို့ဟာတပ်မှုတွေရှင်ပြန်ထားမြောက်သူတို့မဟုတ်သခင်ကိုယ်တော်ဟုတ်မဟုတ်ငါတို့ဟာယေဘရဟိတွေညှို့ဝင်မင်းရဲ့အသက်ပြာစစ်သူရဲနဲ့ကြံရပါပဂရိနှုတ်တော်ထွက်ခြင်းနဲ့တေချင်းမှန်ကိုကိုယ်တိုင်ဖြည့်ရဲခဲ့သူသင်တို့လူမျိုးတကာကိုငါတပည့်ဖြစ်စေနိုင်ပြီလားခံတဲ့ရင်